ကိုယ်ကပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ Subway School ထဲမှာ1ပတ်မှလုံနေပြပါမှာဖြစ်ပါတယ်ဘရို1ပတ်မှလုံနေရဟိုဒီလိုဆောင်လေးဝလာရောအခုဆောင်လေးဝလာပြီးကြရင် Cloud 2ကအဖြူ Crow 1အဝါလေးဆိုးရတယ်ဒီတိုင်း hair accessory ကကြဘူးအော်နည်းနည်းဆွဲရဒီကအောက်ထော်လေးပြီးရဂိမ်းလေးသွားကဲဂိမ်းလေးသွား Okay bro ပြန်ကျွန်တော်ဂိမ်းနဲ့ရောက်မီနူးလေးသွားလိုက်ရောဒီအောင် PS ဆက်သွားလိုက် bro grinder တက်တဲ့သွားပြီးလို့ရှိရင်ကျွန်တော် hair accessory တွေဝယ်လိုက်ရဝယ်ပြီးကျွန်တော်တေးရအဲ့ကအောက်ထော်တေးရပဲ okay ရပြီအဲ့ဆို ground ဖြတ်သွားတယ်တေးရရော okay အဲ့ဆို ground ဖြတ်သွားပါပြီ bro ပြီးရင်တော့အနေအများကျတော့ဟို gain နဲ့လောက်ရမယ် bro တာနဲ့ဆိုတဲ့တောင်းမှမှာ bro ကျွန်တော်ဟိုဘက်ကျွန်တော်အိမ်ဟာရေမောင်းနိုင်လို့ပြ ကဲရကြတော့ဟိုအင်းကြီးပြမဒီအင်းကြီးပြဘလို့အကောင်ကြီးအောင်အမြင်အောင်နင်းအောင်မြင်အောင်လောက်ရတာအဲ့ရခဲနဲ့လောက်တာချီအောင်မလေးသူဝိုင်းချီလိုက်ပြဘလို့ဝိုင်းချီပြီးရင်ဝိုင်းကိုချီပြီးလေတာချီလိုက်ပြပြီးတော့လို့ရှိရင်ပြန်သေးလိုက်ပြအာဟာအေးတော်ရောပြန်သေးလိုက်ရဘယ်လိုပုံမှန်ရစားပြင်သူချလိုက်ခေရပြီခေပြီးကြရင်ဘိုင်းပြောင်းပြောင်းပြီးဆက်ဝင် rider တစ်ထဲဝင် rider ကိုနှိပ်ပြီးတေးတာOkay bro ဒါဆိုရင်တော့1ပတ်မှရပါပြီဖြစ်ပါတယ် bro ရှိုးလိုက်ပါကျွန်တော်ဘယ်လိုချောင်းနေဆိုနေတဲ့တောင်းမှာတီးခါပြီးကြည့်ပြကြပါ bro မိုက်တာ bro 1ပတ်မှလုံးနေပဲဖြစ်ပါတယ် bro ဒီလိုလေးကြိုင်တော့ like and subscribe လေးလုပ်ပေးကြပါအားလုံးပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမှာအားလုံးပဲ